မြန်မာနိုင်ငံမှာအကြမ်းဖက်တာရဲ့ရပ်တန့်ပြီးတော့အတူတကွာအဖြေရှာဖို့တွေးဆောင်ဆွေးနွေးဆိုင်ရာအခြေအနေတစ်ခုကိုဖန်တီးနိုင်ဖို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကတိုက်တွန်းပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိစ္စနိုင်ငံတင်ဆက်ထားပါတယ်ရှင်လေးစက်နှစ်ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးကိုမေလ10ရက်ဗုဒ္ဓဟူးနေ့မှာအင်ဒိုနီးရှားနိုင်ငံကအင်ရှင်ဖြစ်လက်
ဒီနေ့စန္ဒာအေရှိကတောင်ဝင်းရှိသူတွေလိုက်ပါလာတဲ့ရင်းနှင်းဟာမေလခုနှစ်ရက်မနက်စင်နိုင်လောက်ကရှမ်ပီနယ်တောင်ပိုင်းစီဆိုင်မြို့နယ်မှာတိုက်ခိုက်ခံခဲ့ရပါတယ်။ဒါကြောင့်အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကမြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်ဖို့ရောက်ရှိနေတဲ့အာဆီယံတာဝန်ရှိသူတွေပေါ်တိုက်ခိုက်မှုကိုမေလ၈ရက်နေ့မှာရှုတ်ချပြောဆ
Ish is an ASEAN Saudi Pune do, Mimanang and Dread, Dajan Sana, Totamu Saya, Buni Pierpo, Yoshinirawa. Tilu Piana Picamu Picera, Dogo Sim Gonzawa. See a deep curry ne pin and nide. Yamanang and Dwinga, a jumpamuri, son tapocule, to got down so gay body. Yama Yima, along the Pawin Pataturi, Ninele, Twisson Swiniga, a pisha jabugo. Indonesia nengenga taitung gebari. Stop using force. Ia dongjulau jadema. Jangan pemulai jadema. Bajang le suyin pidu lebe doka yangnya na cama. Dilo cini awam berduma na yama mau bau. Dulu gua pisah na mau dua. Tuh song suyno ye saya cini duku pani bebo dua le taitung jemar. Duduk bersama, ciptakan ruang dialog. Shambine season munega takai muha. မြန်မာနိုင်ငံငြိမ်းချမ်းရေးအတွက်တွန်းအားပေးရမှာအင်ဒိုနီးရှားနိုင်ငံအပါအဝင်အာဆီယံရဲ့ကြိုးပမ်းချက်တွေပေါ်အဟံတားဖြစ်လာမှာမဟုတ်ဘူးလို့သူကမှတ်ချက်ပေးပါတယ်။ရှမ်ပီနယ်တောင်ပိုင်းမှာဖြစ်ပွားခဲ့တဲ့ဒီတိုက်ခိုက်မှုကိုဘယ်အဖွဲ့ကလှုံ့ဆော်ခဲ့တယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။မြန်မာနိုင်ငံရဲ့အမျိုးသားညီညွတ်ရေးအစိုးရ NUG က ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးမတိရသေးဘူးလို့တုံ့ပြန်ထားတဲ့အပြင်မဟာမိတ်တွေဖြစ်ကြတဲ့စစ်အာဏာရှင်စန့်ကျင်ရေးတော်လှန်ရေးအင်အားစုတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလည်းဒီဖြစ်အတွက်တာဝန်ခံပြောဆိုရမျိုးမရှိသေးပါဘူး။အမေရိကန်နိုင်ငံကဒီဖြစ်အပေါ်စိုးရိမ်ကြောင်းထုတ်ဖော်ပြောဆိုထားပေမဲ့စင်ကာပူနိုင်ငံကတော့ပြစ်ခတ်ခံရတဲ့အပေါ်မှာရှုတ်ချထားပါတယ်။လ
ကျွန်တော်ကိစက်နိုင်ပါ